အခုပန်းရောင်လေးကိုပန်းနေလေးစားခဲ့ပါမယ်နော်ပန်းရိုးလေးအတိုင်းကိုထည့်ပါမယ်နားဘက်ကနေပြီးတော့ပါရိုးဆုံးတဲ့နေရာလေးမှာရက်ပါမယ်ကိုထည့်မဲ့အကြောင်းပေါ့နော်ပြီးတော့မှသူ့ရဲ့နှုတ်ရဲ့ပန်းရောင်လေးကိုခုနထည့်ထားတဲ့အကြောင်းရဲ့ပါရိုးရဲ့အပေါ်ပါရိုးရဲ့အရှိပါရိုးရဲ့အောက်ကလေးတွေကိုလိုက်ဖြည့်လိုက်ပါမယ်ဒီတော့မှဆုပ်တန်လေးနဲ့နည်းနည်းလေးလင်းတဲ့အရာလေးကိုမြတ်တွင်းဧရိယာလေးကိုလိုက်ပြီးတော့ဖြေးလိုက်ပါမယ်။ဟိုဘက်ကထည့်ထားတဲ့ဖင်နဲ့ဒီဘက်နှစ်ဖက်ကိုရှင်းကြည့်ပါနော်။ဒီမှာအယောင်၃ယောင်သုံးပါပါလေ။အနုအရင်နော်ထည့်လို့ထည့်ထားမှမသိအောင်ဟိုဘက်ကလည်းခုနလိုပဲနှုတ်တဲ့အရာလေးနဲ့အပေါ်လေးတွေအရှိလေးတွေပီးလေးတွေလိုက်ဖြည့်လိုက်ပါမယ်ပီးရင်သူတို့ပုံနှူးတဲ့အရာလေးလင်းတဲ့အရာလေးကိုမြတ်တွင်းဧရိယာလေးတွေကိုလိုက်ပြီးတော့ဖြည့်လိုက်ပါမယ်โอเคလားနောက်မျက်နှာလေးကိုပန်းရောင်အတန်းလေးပဲဖြည့်သွားအောင်လို့အမှန်တကယ်တော့တရောင်နဲ့ချင်းချင်းနေတယ်တခြားရောင်နဲ့ဖြည့်လိုက်တဲ့ခါကျတော့ထည့်ထားမှမသိအောင်ဘူးเนาะလှသွားတာအခုအမြတ်တောင်လေးကိုကော့ပေးပါမယ်နော今ဆိုတာတော့ MAC ပေါ့เนาะဒါအခြေကိုဆိုတာပေါ့ဒုတိယဆိုတာတော့ကျွန်မဆက်ထားတဲ့နည်းကမ်းလေးကိုဆိုတာပါเนาะโอเคအခုဆိုရင်ပြီးသွားပါပြီအဆင်ပြေရဲ့လားThank you.
Seafirm, caring for well-being.